မင်္ဂလာပါရှင်ရှမ်းပြည်မြောက်ပိုင်းမူဆယ်မြို့ရှိတရုတ်မြန်မာနယ်စပ်ကဂိတ်တုံဂိတ်ကိုတရုတ်နိုင်ငံဖက်ချန်ကပြန်လည်ဖွင့်လှစ်ဖို့တရားဝင်ထုတ်ပြန်လိုက်ပေမဲ့မြန်မာပြည်ဘက်ကတစုံတရာထုတ်ပြန်ခြင်းမရှိသေးတာကြောင့်အချိန်မီဂိတ်မဖွင့်နိုင်မှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။ကယားပြည်နယ်လွယ်ကောမြို့နယ်ထဲကကြေးရွာတွေထဲကိုစစ်ကောင်စီတပ်ကလက်နက်ကြီးကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ဒေသခံအမျိုးသမီးတယောက်သေဆုံးခဲ့ပါတယ်။အနာတမီးရဲ့နောက်ပိုင်းတိုင်းရင်းသားမီဒီယာတချို့လုံခြုံရေးအခြေအနေနဲ့ရက်တင်မှုအခက်အခဲတွေကြောင့်ပျောက်ွယ်သွားတယ်လို့တိုင်းရင်းသားသတင်းဌာန15ဖွဲ့နဲ့ဖွက်စီထားတဲ့နိုင်ငံတကာမြန်မာသတင်း BNI ကပြောဆိုလိုက်ပါတယ်ရှမ်းပြည်မြောက်ပိုင်းမူဆယ်မြို့ရှိတရုတ်မြန်မာနယ်စပ်ကဂိတ်တုံဂိတ်ကိုတရုတ်နိုင်ငံဖက်ချန်ကပြန်လည်ဖွင့်လှစ်ဖို့တရားဝင်ထုတ်ပြန်လိုက်ပေမဲ့မြန်မာဘက်ကတစုံတရာထုတ်ပြန်ခြင်းမရှိသေးတာကြောင့်အချိန်မီဂိတ်မဖွင့်နိုင်မှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။တရုတ်နိုင်ငံဖက်ချန်ကပြန်လည်ဖွင့်လှစ်သွားမယ်လို့ကြေညာထားတဲ့ဂိတ်တုံဂိတ်ကမန်ဝင်းဂိတ်၊နန်းတော်ဂိတ်နဲ့စင်ဖြူဂိတ်တို့ဖြစ်ကြပါတယ်။မူဆယ်မြို့ကအမျိုးသမီးတဦးကဂိတ်ဖွင့်မဲ့ကိစ္စကတရုတ်ဘက်ကပဲဖွင့်ဖို့လုပ်နေတာဖြစ်ကြောင်းမြန်မာဘက်ကဖွင့်ဖို့အဆင်တင်မဖြစ်သေးတဲ့အနေအထားမျိုးဖြစ်နေပြီးအထက်ပိုင်းတွေကိုပြန်လည်တင်ပြအောင်မယ်လို့ပဲတည်ရတယ်လို့ပြောပါတယ်။ဂိတ်တုံးခုကိုဖွင့်လှစ်ရတဲ့ရည်ရွယ်ချက်ကနိုင်ငံအတွက်ရွှေလီမြို့နဲ့မူဆယ်မြို့ရှိနယ်စပ်ကုန်တွေရေးပုံမကောင်းမွန်စေဖို့ဖြစ်တယ်လို့ဇန်နဝါရီလ၂ရက်နေ့ကတရုတ်ဘက်ကထုတ်ပြန်ထားပါတယ်။2020ခုနှစ်ဧပြီလကစတင်ပြီးကိုဗစ် -19 ကူးစက်မှုတွေကြောင့်ပိတ်ထားခဲ့ရတဲ့ဒီဂိတ်တွေပြန်ဖွင့်ပေးနိုင်ရင်တော့မြန်မာနိုင်ငံရဲ့အခြေခံလူတန်းစားအတွက်အလောက်ကန်အခွင့်အရေးပြန်လည်ကောင်းမွန်လာနိုင်တယ်လို့မူဆယ်မြို့ခံအမျိုးသားတစ်ယောက်ကပြောပါရယ်။ဂိတ်တုံးဂိတ်ကိုအချိန်အကန့်အသတ်နဲ့ဖွင့်ပေးမှာဖြစ်ပြီးနန်းတော်ဂိတ်နဲ့စင်ဖြူဂိတ်ကိုမနက်၈နာရီကနေည၉နာရီခွဲအထိမဝင်းဂိတ်ကိုမနက်၈နာရီကနေည၇နာရီအချိန်အထိဖွင့်ပေးသွားမယ်လို့တရုတ်ဘက်ကကြေညာထားပါရယ်။ကီနီပီလွယ်ကော်မြို့ထဲကလွယ်ထွေးရွာနဲ့ဒုံမူကလာရွာထဲကိုတိုက်ပွဲတစုံတရာမရှိဘဲစစ်ကောင်စီတပ်ကလက်နက်ကြီးကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ဒေသခံအမျိုးသမီးတယောက်သေဆုံးပြီး၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဇန်နဝါရီလ၃ရက်နေ့ကဒုံမူကလာရွာထဲကိုလက်နက်ကြီးနဲ့၆ကြိမ်လောက်ပစ်ခတ်ခဲ့တဲ့အပြင်လွယ်ထွေးရွာထဲကို၃ကြိမ်ပစ်ခတ်ခဲ့တာပါ။ဒီလိုပြစ်ခတ်တာကြောင့်လွယ်ထွေးရွာကအသက်28နှစ်အရွယ်မိုက်အေးကြီးတန်ရာရခဲ့ပြီးအသက်36နှစ်အရွယ်ဒွန်မရီကခေါင်းနန်ကြားနဲ့ခါလေတဝိုက်လက်နက်ကြီးထိမှန်တာကြောင့်ပွဲချင်းပြီးသေဆုံးသွားတယ်လို့ကုညီဆောင်ရွက်ပေးသူတွေကပြောပါတယ်။ဒေါမုကလာရွာထဲကအသက်65နှစ်အရွယ်ဦးဦးရဲစုတူနဲ့နောက်ထပ်အမျိုးသားတယောက်တို့လည်းလက်နက်ကြီးကြီးစထိမှန်တန်ရာရရှိခဲ့ပါတယ်။2022ခုနှစ်ဒီဇင်ဘာလ1ရက်နေ့ကစပြီးဇန်နဝါရီလ4ရက်နေ့အထိတလကျော်ကာလအတွင်းကီနီပီထဲစစ်ကောင်စီကလက်နက်ကြီးရန်တမ်းပစ်ခတ်တာကြောင့်အယက်တာ၂ယောက်သေဆုံးပြီး၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကုညီဆောင်ရွက်ပေးနေသူတွေကပြောပါတယ်905ကကြီးနဲ့ထောင်တန်းနှစ်ချမှတ်ခံထားရတဲ့ကချင်အမျိုးသားကွန်ဂရက်ပါတီ KNC ဥက္ကဋ္ဌဒေါက်တာအမ်ကောလာဟာလွတ်လပ်ရေးနေ့မှာညစ်ကြီးနာအကျဉ်းထောင်ကနေပြန်လည်လွတ်မြောက်လာခဲ့ပါတယ်။စကောက်စီရဲ့လွတ်လပ်ရေးနေ့ပြစ်ဒဏ်လွတ်ငင်းခွင့်နဲ့ပြန်လွတ်ပေးလိုက်သူအကျဉ်းတူအကျဉ်းသား9000ကျော်ထဲကဒေါက်တာအမ်ကောလာလည်းပါဝင်လာတာဖြစ်တယ်လို့ KNC ပါတီတာဝန်ရှိသူကပြောပါတယ်။KNC ပါတီဥက္ကဋ္ဌဒေါက်တာအမ်ကောလာက2021ခုနှစ်ဩဂုတ်လ25ရက်နေ့မှာနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန် 905ကနေနေပြည်တော်ကနေထောင်တန်းနဲ့ချမှတ်လိုက်ပြီးရဲ့နောက်မြစ်ကြီးနားမြို့မှာလည်းအဲ့ဒီပုံမှန်နဲ့ပဲထပ်မံတရားစွဲဆိုခံထားရသူဖြစ်ပါတယ်2022ခုနှစ်မတ်လ9ရက်နေ့ကမြစ်ကြီးနားအကျဉ်းထောင်ကိုရောက်လာတဲ့သူကိုမြောက်ပိုင်းတိုင်းစစ်ဌာနချုပ်ဒုဗိုလ်မှူးကြီးတန်ထိုက်ကပုံမှန်905ကနဲ့ထပ်မံတရားစွဲဆိုခဲ့ပေမဲ့ဒီလိုလက်ရင်းနေမှာတော့အမှုကနေကွင်းလွန်ကျွတ်လွတ်မြောက်ခဲ့တာလို့ပါတီတော်ဝင်ရှိသူတယောက်ကပြောပါတယ်စစ်တွေမျိုးအတွင်းကဖန်စီရမိထားတဲ့မျိုးတွေကိုမေယူတောင်တန်းမှာပြန်လွတ်ပေးသွားဖို့ပရဟိတအဖွဲ့တစ်ခုကစီစဉ်နေပါတယ်စစ်တွေမျိုးရက်ွက်တွေအတွင်းကဖန်စီရမိခဲ့တဲ့မျိုးတွေကိုရတိတောင်မျိုးနယ်အတွင်းကမေယူတောင်တန်းမှာပြန်လွတ်ပေးသွားဖို့စီစဉ်နေတယ်လို့စစ်တွေမျိုးအခြေဆိုင်ပရာဟိတအဖွဲ့တစ်ဖွဲ့ဖြစ်တဲ့ရွှေရောင်မြတ်တာဖောင်ဒေးရှင်းတာဝန်ရှိသူကပြောပါတယ်။မျိုးပေါ်ရက်ွက်တွေမှာတွေ့ရှိတဲ့မျိုးတွေကိုဒေသခံတွေကအကူအညီတောင်းခံတာကြောင့်ရွှေရောင်မြတ်တာဖောင်ဒေးရှင်းကတွားရောက်ဖန်စီခဲ့တာဟာပြီးခဲ့တဲ့ဒီဇင်ဘာလပထမနှစ်ပတ်အတွင်းစပတ်ကြီးမျိုး9ကောင်အထိရှိခဲ့ပါတယ်။အဲ့ဒီမျိုးတွေကိုပြန်လွတ်ပေးဖို့ဘေးမဲ့တော့မရှိတာကြောင့်လက်ရှိမှာကျွေးမွေးဆောင်လျှောက်ထားတယ်လို့ရွှေရောင်မြတ်တာဖောင်ဒေးရှင်းရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကိုတာကီဖြိုးကပြောပါတယ်။
အရင်ကဖန်ဆင်းရမိတဲ့မွေတွေကိုပေါက်တော်မြို့နယ်ဝါဖီချက်တောင်မှာတွားရလွတ်ပေးခဲ့ပေမဲ့အဲ့ဒီတောင်မှာလက်ရှိလူတွေနေထိုင်နေတာကြောင့်မွေတွေကိုလွတ်ပေးမဲ့နေရာအခက်အခဲရှိနေတာဖြစ်ပါတယ်။အဲ့ဒါကြောင့်လက်ရှိဖန်ဆင်းရမိတဲ့မွေတွေကိုရပ်တည်တောင်မြို့နယ်မေယူတောင်တန်းမှာပြန်လွတ်ပေးဖို့စီစဉ်ထားတယ်လို့စစ်တွေမြို့နယ်တစ်တော်ဦးစီးဌာနဦးစီးအရာရှိဦးတမ်းမင်းအေးကပြောပါတယ
Lati, Nanir Dreamer, Sitrimu Dre, Sabajimwe, Nea Nasako Gaune, Yimuri Abawe, the Cha Associated Mwe Gaui, the Yane, Saku Gangu, Dida can be Dure, Akuni, Donka Muja, Pansi B, Denlu Bekelo, Shuyam Nita Foundation up, Yobare, Didango, DMG Dedain Tanaga, Bibu Tarap Tibare. Kini Bima, Sakansia, Bondi Tadron Rene, Taikai Lare Dua, Sepecian Pidurego, Utibi, Taikai Lamago, so in Nijabare. Timoso Mune, Shipachama, Sechonere, Uturegaro, the Gelo, Drone Rene, Lenadre, Pichame, so ye, Galeri, the Giwe Uri Dua, so in Yarabye, Bama Piamalo Ninaja, Shampon Nipobe, Shidelo, Jobare. Lenne Kuto Lenne Lemashibu. ပြန်တိုက်ခိုက်လို့လည်းမရဘူးပြေးဖို့လွားဖို့ပဲရှိတယ်ရှောင်းနေလိုက်တယ်ပုံနေလိုက်တယ်အဲ့လိုလုပ်ရမယ်ထင်တယ်တကယ်လို့ပြစ်ချလာခဲ့ရင်တော့ကျွန်တော်တို့ပြေးစံနေရမှာရှိတော့ဘူးအကာအကွယ်ဖြစ်ဖို့ဘုံခုကျင်းတွေလှုပ်ထားပေမဲ့တကယ်ဖြစ်လာရင်မလုံးချုံဘူးလို့ဥတုတွေကပြောပါတယ်စကောင်စီကဒရုန်းနဲ့ကင်းထောက်လမ်းဓာတ်တွေရှိခဲ့ပြီး 2029 ဒရုန်းတွေကိုသူတို့အသုံးပြုပြီးတော့မှရွာတွေကိုသူတို့တက်ခိုက်တာရှိပါတယ်ဒါလည်းခဏဒါနောက်ဆုံးဖြစ်တော့တဲ့ဒီလက်ထက်မှဒါဟိုပထမဆုံးတင်မဟုတ်ပါဘူးကျွန်တော်တို့ဒီကျွန်တော်လိုက်ရန်လေးဖက်ချမ်းမှာဆိုရင်ကျွန်တော်တို့ဒီဒီလိုမျိုးကိစ္စတွေပေါ့နော်ကျွန်တော်တို့တွေ့ရတာရှိတယ်ဥပမာဆိုကျွန်တော်တို့ဒီပါလောင်းပေါ့နော်ဟိုပတ်စုံပလမဟိုဝမ်ငော့ဖက်မှာပေါ့နော်ဟိုကျွန်တော်တ
အဲ့ဒီကိုစင်ကာကျွားပြီးတော့မှဘုံကျဲချင်းဟာဒရုန်းနဲ့ဘုံကျဲချင်းဟာဒါလဲကျွန်တော်တို့ရှုပ်ချရမယ်ကိစ္စရလွတ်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 တစ်ခုပါတယ်အရင်ဆိုလက်လက်ချင်းနဲ့ပြည့်တယ်အခုလဲမော်တာတွေလက်လက်ချင်းနဲ့ပြည့်နေတော့ဖြစ်တယ်ဒါပေမဲ့အခုဆိုပို့ဆိုပြီးတော့မှပို့တော့တစ်ချက်မှကန်နေပို့တော့မှ 2022ခုနှစ်နိုဝင်ဘာလ9ရက်နေ့မှာဒီမိုးဆိုမြို့နယ်အနောက်ဖက်ချမ်းတနေရာမှာစစ်ကောင်စီကဘုံဒီတပ်ဒရုန်းတွေနဲ့လာရောက်ပစ်ခတ်တာရှိခဲ့ပါတယ်အလားတူ2022ခုနှစ်ဒီဇင်ဘာလ10ရက်နေ့က ဒီမိုးဆိုမြို့နယ်အနောက်ဖက်ချမ်းရှိဂျေးရွာတရွာကိုဒရုန်းနဲ့လာရောက်ဘုံကျဲတဲ့အတွက်နေအိမ်တလုံးထိခိုက်ပျက်စီးခဲ့ပါတယ်ဒီသတင်းကိုကနေရဝတီတိုင်းသတင်းဌာနကဖေးပို့ထားတာဖြစ်ပါတယ် အာနာတိုင်းမီဒီယာနောက်ပိုင်းတိုင်းရင်းသားမီဒီယာတို့ချို့လုံခြုံရေးအခြေအနေနဲ့ရက်တိမှုအခက်အခဲတွေကြောင့်ပြောက်ွယ်သွားတယ်လို့တိုင်းရင်းသားသတင်းဌာနစံကားဖွဲ့နဲ့ဖွဲ့စည်းထားတဲ့နိုင်ငံတကာမြန်မာသတင်း BNI ကပြောဆိုလိုက်တာဖြစ်ပါတယ်။ဘီအန်အန်ရဲ့ဘန်နာရေးကော်မတီဥက္ကဋ္ဌဆိုင်မင်းကတိုင်းမီဒီယာတို့ချို့လုပ်ငန်းတွေရက်တက်သွားရတာနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။တည်င်းတိုက်ပြတ်သွားတဲ့မီဒီယာပါဘောနော်။အဲ့ဒါတွေကဟိုတော်တော်များများရှိပါတယ်။ဥပမာချင်းပြည်နယ်မှာဆိုရင်တည်င်းမီဒီယာစိတ်ချောက်ခုရှိတယ်။အခုစက်ခုကပျောက်နေပြီ။တို့တူပဲကျွန်တော်တို့ရှမ်းပြည်မှာလည်းအဲ့လိုပဲ။ ပျောက်နေတဲ့သတင်းမီဒီယာတွေကဥမာတောင်ကြီးရဲ့ခြေဆိုင်တဲ့မီဒီယာတော်တော်များများကအလုံးမလုံနိုင်တော့ဘူးတချို့ editor တွေကထောင်ကျနေတယ်ဖမ်းဆီးခံနေရတယ်အဲ့လိုမျိုးတွေအလုံးလက်မဲ့ဖြစ်သွားတဲ့လွတ်လပ်တဲ့သတင်းသမားတွေလည်းအများကြီးပေါ့နော်အဲ့လိုမျိုးတွေရှိပါတယ်ဒီလိုပျောက်ွယ်သွားတဲ့သတင်းမီဒီယာအရေးအတွက်ကိုတော့ BNI အနေနဲ့အတိအကျကောက်ယူနိုင်တာမရှိသေးပဲနောက်ပိုင်းမှာပြုလုပ်မဲ့စာရင်းတွေမှာ ရည်အတွက်ကိုထက်သွင်းနိုင်အောင်ကြိုးစားသွားမယ်လို့ BNN ရဲ့ညှင်းချင်းလေ့လာစောင့်ကြည့်ရေးတာဝန်ခံကပြောပါရယ်
จำรู้ยังดีตุดีตนามาจำรู้ที่กาดีเยจ้าจีบอ่ะเนาะโหเป็นเราที่ที่จะจับยากเกิดตัวตั้งเลยเป็นเราเสียชีวิตเลยสุรายอยู่จำรู้มาลงในบ่าวจำรู้กาที่กาแต่ในมีเดียกูเลชีชีนี่จะดีนี่แหละมีเดียเรียกแค่เสียงก็มือเยียบ่ะเสียหน้าเต็มหน้าลูเลสอทบอยดานี่แหละแต่ในฐานะรู้สิจักก้าทวีคุณไปเต็มหน้า ตอนนี้ทำอะไรกูเพื่อสิทำชาดาเช่นชาดาอะไรกูปิโลลาเรียบีลูเลสอทบอยดาดาอะไรกูเลยแค่ตั้งหลายเรื่องตอนนี้ฐานะช่วยยังนักแก่บีตอนนี้ทำอาหารสุขอะไรลูเลมีพิเคียอะไรลูเบียนอะไรก็สบายตอนนี้ลูกสั่งลงนี่เลยตอนนี้ฐานะรู้เนี่ยตอนนี้ทำอะไรกันเลยยังไงลูกตอนนี้ลูกลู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 มีอาจารย์รู้เบสิจะยังสาวจีนี่มือดูมีแค่เนี่ยอะไรด้วยอันนี้จะกันนี่ปงยิ่งสาวยี่ตอนนี้ลูกลูสาวเนี่ยอะไรลูเบียนอะไรก็เปลี่ยวอะไร แต่ในนั้นมีอะไรสิ่งนี้อะไรนี่อะไรก็อันตรายมันไม่ยืนเลยปีเรามาเป็นมีเดียมาไปดูเรื่องสิ่งนี้ไปดูเรื่องปลาลงนี่ก็เลยสุดาโก้ดีอันนั้นไปนี่อันลงก็ติดก่อนเนาะสุดาที่เราเนี่ยทำอยู่มาเราเนี่ยเราเนี่ยเรนี่ท่ากันแต่เราไปยืนเสียดีนั่งบุแต่แค่เคลียร์สิ่งนี้เนี่ยมีอะไรสิ่งข้อมูลสิ่งนี้เนี่ยไปสุดาดูเรื่องดูเรื่องก็เราไปใช้สนาสิ่งที่แต่พักก็เช่นมีพันแค่เรามีตาสุดาบัวเรียพี่สิ่งแค่เรนี่ท่าเรียมีอะไร
ဒီကအကြောင်းရင်းတွေထဲပန်နာရဲ့ခက်ခဲလေးပါဝင်တယ်လို့ပီအန်အိုင်ရဲ့မန်နေဂျင်းဒါရိုက်တာဒေါက်တာဒင်ယူကဆိုပါတယ်။ဒါကြောင့်တိုင်းမီဒီယာသတင်းဌာနတွေထပ်မံပြီးမပြောက်ခွဲသွားအောင်နဲ့သူတို့ရဲ့သက်ဆိုင်ရာလူမျိုးစုလိုက်ဒေတာအတွင်းကရိုးရာတလေးတွေစီးပွားရေးလူမှုရေးလူခွင့်ရေးချိုးဖောက်မှုတွေကိုဆက်လက်ဖော်ထုတ်ရေးသားနိုင်ဖို့အတွက်သတင်းမီဒီယာတွေကိုထောက်ပံ့ပေးနေတဲ့နို
အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်။